ပြည်သူများအားလုံးမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပြည်သူများကိုယနေ့မှာတော့2023ခုနှစ်နိုဝင်ဘာလ ကြကာရနေ့မွန်တက်မှာနောက်နှစ်ဆက်လေးနိုင်တွင်ခမ်းမန်းချက်တွေရတိန်တင့်တင့်ဖြစ်ထွန်းပါမယ်အမြင့်တာငါးပါးရေးပြင်းလေးမြောက်သူမဟုတ်ရှင်မြောင်းတနအီကိုပင်လယ်တွင်ငါးမိုင်မှာဆယ်မိုင်တခါတည်းရဲ့ ပြောင်းပိုင်းမှာပင်လယ်ပင်လယ်အော်ရိုမှာတိန်နေငယ်ဖြစ်ထွန်းနေပါတယ်ထူးခြားတဲ့အခြေအနေတွေကယနေ့မြန်မာစံတော်ချိန်9:00ကတိုင်းထွက်ကြရာတုံတျုပ်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့ပူပိုင်းမုန်တိုင်းနာဂီဟာနောက်မြောက်ဘက်ကိုဖြင်းရင်းစွာရွှေလျားလျက်ရှိပြီးနောက်ချောင်းနာရီတွင်တရုတ်နိုင်ငံကွမ်တောင်းကမ်းခြေကိုရောက်ရှိနိုင်တယ်လို့ခန့်မှန်းရပါတယ်ယနေ့ညနေတိခန့်မှန်းချက်ကပဲခူ
twin, Molan Pinan yet chinigan, a say I know Tishi jump to your body. No master tongue in the man, a sunny and nicola drain. Selected ponies, la nina, pissing chin in a pillanine, Molan near Uti Shulia, Melanta on chin in a Molly water coming, morally pitare, GFS, CFS, ne, ECMWF to a two ding commander people moody be, Moya and I met chin in the good dress and I mellow, commander piantara to your body. မြန်မာနိုင်ငံအတွက်နိုမာစ95ရက်နေ့ထိကတော့ကျွတ်တင်ကမန်းချက်တွေမှာမိုးရွာနိုင်မယ့်အခြေအနေဟာမရှိသလောက်ဖြစ်နေပြီးညပိုချိန်တွေကျဆင်းလာမယ်လို့တွေးရပါတယ်။နိုမာ95ရက်နေ့နောက်ပိုင်းနိုမာ92ရက်နေ့ဒီမိုးအခြေအနေတွေကတော့လာမီဂျာဖြစ်စဉ်နဲ့နှီးဆက်ရပင်လယ်ရင်တွေမှာဖြစ်ပေါ်လာနိုင်တဲ့မုန်တိုင်းရဲ့လမ်းကြောင်းခြေနေတွေပေါ်မူတည်ပြီးမိုးပလောက်ထိရွာနိုင်မယ်ဆိုတာခန့်မှန်းဖ
Tama, Bingla Pinle, Tamani, now lay by new martin, tinted martin to Tanibi, San Bingla Pinle, Miabani, Bingla, Kapli Pinle, Bino Martin, Ning, Pitoni Bame, Yeni Mimasa no Jane Sangana, I quit time to Achatria, Town to Pinema, Piponi, Pubai Mona, Nagriha, now Pokush, Indians, Australia, Taikabino, Maton Yenima, Kyung Nangan, Quantan, Kantiko, Yoshime, Lukaman Zaraba, Nepem Nati Kamantaka. ကိုတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးရွာနိုင်ပါတယ်။ကျွမ်းရအောင်60%ပြီ။ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာတိုင်းတင်းတင်းဖြစ်ထွန်းမှာပါ။လိုင်းငင်းငယ်မှာလိုင်းတင်းတင်းရှိပြီးလိုင်းမြင့်မှာမြမကင်ရင်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်တို့မှာသုံးပင်မှာ၆ပင်ခန့်ရှိပါတယ်
Pine, Kaya Pine, Kin Pine, Mompine Roma, Nea Quajama, Nea de Jemo, Tichong Yuanai Mare, Navy Donne, Needwai Domne Femina di Kamanzaga, Tain Tintin Pitomi, Yango Munet, Needwai Domne Femina di Kamanzaga, Tain Tintin Pitoni Vare, Mandalin Munet, Needwai Domne Femina di Kamanzagale, Tain Tintin Pitoni Rave Separation, Pray the Machine, you need to subpigate it, Zangago Pisong Diti, Saint Baby Nas and Tissue Figures are a pray that Ujin Sitangule. Jesus, my Jesus, tomorrow, look, you know, so like, parish, pray that my alumni, that your shampoo account and poor, go find sign and job position.